အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Top 1 Computer Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စိုးဦးပါခင်ဗျာအဲကျွန်တော်တို့ဒီနေ့လုပ်ငန်းခွင်သုံး Computer Basics Online Class မှာသင်တဲ့သင်ခန်းစာ Lesson 22မှာသုံးရောက်ပြီးဒီ Lesson 23မှာတော့ကျွန်တော် Windows အခြေခံအသုံးပြုနည်းနောက်ဆုံးပိုင်းပေါ့နော်နောက်ဆုံးလို့လည်းပြောလို့ရပါဘောနော်အပိုင်း၅ကိုကျွန်တော်ပြောပြမယ်ဒီသင်ခန်းစာမှာကျွန်တော်တို့အဓိကဘာပြောမလဲဆိုရင် Shortcut ပေါ့နော်ဟို shortcut key တွေပေါ့ဥမာဆိုကျွန်တော်တို့ဒီ mouse နဲ့လည်းလုပ်လို့ရတယ်လို့မျိုးကျွန်တော်ဒီ keyboard နဲ့လည်းလုပ်လို့ရတဲ့ shortcut လေးတွေပေါ့နော်အဲ့လိုလေးတွေကျွန်တော်ပြောပြပြမှာဖြစ်ပါတယ် okay ကျွန်တော်အတူတူလိုက်ပြီးတော့ကြည့်အောင်နော်အဲ့တော့ကျွန်တော်တို့အရင်ဆုံးcontrol နဲ့ပတ်သက်တာကိုကျွန်တော်ပြောမယ် control a ဆိုတာเนาะ select all တဲ့เนาะ select all ရှေ့တင်ခဲ့တာညီမလေးကျွန်တော်ပြောပြပါပြီ control a ဆိုတာ select all control a ဆိုတာကျွန်တော် select all ဖြစ်တယ်အဲ select all ဆိုတာကျွန်တော်ဘယ်လိုလဲဆိုတော့ဥမာကိုကပေါ့เนาะဒီအီတဲ့ရပေါ့เนาะဒီ folder တစ်ခုပေါ့เนาะဒီတဲ့ data တွေကိုโฟลเดอร์တစ်ခုတွေရဲ့ data တွေပေါ့ကွာဒါမှမဟုတ် data တွေတစ်ခုခုပေါ့အစကလေးနဲ့ထားမှာတော့ကျွန်တော်အခု desktop ပေါ်မှာဆိုကျွန်တော်အကုန်လုံးကို select မှတ်ချင်တယ်ဆိုရင်ကျွန်တော် keyboard နဲ့လုပ်မယ်ဆိုရင် left click လေးကိုဖိပြီးတော့ဒီလိုမျိုးလေး select မှတ်တာပေါ့နော်အပေါ်လေးဆွဲတင်သွားတာအဲ့လိုလေးဆိုရင် select အကုန်မှတ်သွားတယ်ပေါ့နော်အဲ့လိုမှမဟုတ်ဘူး keyboard နဲ့တစ်ခါလေးလှုပ်ချင်တယ်ဆိုရင် control ကိုဖိပြီးတော့ a ကိုနှိပ်လိုက် s select အကုန်လုံး select မှတ်သွားတယ်ဟုတ်ပြီနော်အဲ့နောက်တစ်ခု item တစ်ခုချင်းဒီကိုဂျူကြားဂျူကြားရွေးချင်တယ်ဆိုရင်ဂျူကြားဂျူကြားကျွန်တော်တို့ select မှတ်ချင်တယ်ဆိုရင်တော့ control key ကိုဖိတာကိုလှုပ်ချင်တယ် select မှတ်ချင်တဲ့ item ကိုရွေးနော်ဒါဆိုရင်ဂျားချပြီးတော့ရွေးသွားတာပေါ့နော်ဟုတ်ဆိုဒီလိုကျွန်တော်တို့ပြန် left click လေးနှိပ်ပြီးတော့ကျွန်တော်ရွေးရတယ်ဟုတ်ပြီနော် okay ဒါကပါလဲဆိုရင် select မှတ်တာပေါ့နော် select all ပေါ့အဲ့ဒီမှာကျွန်တော် control c ဆိုရင် copy control h ဆိုရင် cap နော်တင်အဲ cap လုပ်တယ် copy လုပ်တယ် cap ကတော့ copy ကမူရင်းနေရာမှာလည်းကျန်တယ်မူရင်းနေရာမှာလည်းကျန်တယ် copy ကနေရာအစ်စ်ကိုလည်းရောက်တယ် cap ကကျတော့မူရင်းနေရာမှာမကျန်ခဲ့ပဲနေရာအစ်စ်ကိုရောက်တယ်ဒီနေရာမှာတစ်ချက်တတိထားချင်တာပြောချင်တာကကျွန်တော်cap 3နီးပေါ့နော် cap ကိုတောင်းတောင်းဆိုမလုပ်ပါနဲ့ဘာလို့ဆိုတော့ကျွန်တော်ရဲ့အတွေ့အကြုံကကျွန်တော်လည်းရင်တော့အပြင်းထုတ်ပြီးတော့ cap လုပ်ခဲ့ဘူးလေ cap ကိုတော့အများအသုံးတယ်ဘယ်လိုလဲဆိုတော့ဟို data တွေတစ်ခုနဲ့တစ်ခုနဲ့ရွှေ့တယ်ဗျာပြောချင်တာလေအဲ့လိုရွှေ့လိုက်တဲ့ခါကျရင်ငကူမူလနေရာမှာမကြံမဲနဲ့ကျွန်တော်တို့ကဥမာပါဒီ computer ရဲ့ data ကို external hard drive ထဲကိုသိမ်းတာတက်တော့ပြောင်းတာလို့ပေါ့နော်ဒါမှမဟုတ် memory stick ထဲကိုထည့်တာလို့ပေါ့နော်အဲ့ကြောင့်ကျွန်တော်တို့ကဒီတစ်ခါလေးငကူမူလနေရာမှာမကြံမဲနဲ့တစ်ခါလေးပြောင်းချင်တယ်ပေါ့နော်အဲ့အချိန်ကျရင်ကျွန်တော်တို့ဘယ်လိုဖြစ်လဲဆိုရင်ဟို control h နဲ့ cap လုပ်လိုက်တယ်ပေါ့နော် cap လုပ်လိုက်တဲ့ခါကျရင်အဲ့လို cap လုပ်ပြီးတော့ဟိုဘက်ကိုတောင်းကျင်တဲ့နေရာမှာဥမာအဲဘယ်လိုလဲဆိုရင်ဥမာပြကျွန်တော်ပြောပြမယ်မရှိတဲ့ကိုမရအောင် list တဲ့ကို set တဲ့ကိုကျွန်တော်တို့ data တွေဟို cap လုပ်တယ်ပေါ့နော် cap လုပ်မယ်ပေါ့နော်လို့ကတ်လုပ်တဲ့ခါကျရင်ကျွန်တော်ဘာဖြစ်လာလဲဆိုတော့ဥမာ right click ကတ်လုပ်လိုက်တော့ငကူမူလနေရာမှာမကြံမဲနဲ့ကျွန်တော်အစ်စ်နေရာကိုရောက်သွားတယ်ပေါ့နော်အဲ့တော့အဲငကူနူလောင်းနေရာကိုကျွန်တော်ကဘာတောက်လို့ချင်တယ်အဲ့အဲ့ပြောင်းလိုက်အဲ့ကိုကရွှေ့လိုက်တယ်ပေါ့ဗျာဥမာ state တွေတွေကိုကျွန်တော်ကပြောင်းပြီးတော့ data တွေရွှေ့တယ်ပေါ့နော် cap ဆိုတာတကယ်တော့ရွှေ့တာပါပဲအော်ရွှေ့လိုက်တဲ့အခါမှာအကယ်၍မှဒီဟာကကျွန်တော် file လေးတစ်ခုတည်းမဟုတ်တော့ခဏလေးနဲ့ပြီးသွားတာပေါ့နော်အကယ်၍မှအများကြီးပဲဆိုရင်ကျွန်တော်တို့အများကြီးအကြာကြီး cap လောက်တာပေါ့နော်ရွှေ့သွားတာ moving တက်ပေါ့နော်အကုန်မလာနေရမှာမရှိတော့ဘူး okay အဲ့တော့ပြဿနာကဘာလဲဆိုတော့အဲ့လိုမျိုးကူးနေတဲ့အချိန်မှာလေအကြောင်းတစ်ခုကူးကြောင့်အဲ့ memory stick တို့USB drive ပေါ့နော် USB drive လို့လည်းခေါ်တယ် memory stick ပေါ့အဲ့ကောင်နေပြီးတော့ကျွန်တော် external hard drive တွေကကျိုးလွတ်သွားတာပေါ့ဗျာကျိုးလွတ်သွားတဲ့ခါမျိုးလို့ loose ဖြစ်သွားတာမျိုးခါကြရင် data တွေကကျွန်တော်ကူးနေတယ်တဝက်တစ်ဖက်ဖြစ်သွားဟိုမြောက်ဒီမြောက်ဖြစ်ကုန်တယ်အဲ့ကြရင် data တွေကကြားမှာပဲဖြစ်သွားဆိုရင်ပြက်ကုန်တယ်ဟုတ်ပြီနော်အဲ့ကြရင်အဆင်မပြေဘူးအဲ့တော့ငကူမူလနေရာမှာလည်းမကြံခဲ့ဘူးအဲ
ကိုသွားပြီးတော့ပို့ချင်တဲ့နေရာမှာလည်းသူကရောက်မသွားဘူးအဲ့လိုမျိုးပြဿနာလေးဂျုံနဲ့ကပ်လုပ်တဲ့ခါအဲ့တော့ပြောချင်တာကဘာလဲဆိုတော့ဟို copy ကူးလိုက် copy ကူးလိုက်ဟိုလုံးဝ UI ကိုအရှင်လုံးဝ UI ကိုပြည့်ပြည့်စုံစုံ perfect ဟို 100% ကိုကိုထည့်နေတဲ့ memory stick ဒါမှမဟုတ်ကျွန်တော်တို့ဒီ external hard disk ထဲကိုရောက်သွားပြီဆိုတော့မှပဲကျွန်တော်ဘာလုပ်မလဲဆိုရင်အဲ့ငခုမှာအရင်နေရာမှာကျန်တဲ့ဟာကိုကျွန်တော်တို့ delete နဲ့ပြန်ဖြတ်လိုက်ဟုတ်ပြီနော်အဲ့လားပို့ပြီးတော့အဆင်ပြေတယ်အဲ့လိုမျိုးလုပ်အဲ့တော့ဘယ်လို cap လောက်တော့ကျွန်တော်တို့အားမပေးဘူးနော်နောက်တစ်ခုကျွန်တော် s control s ဆိုတာ c တာ control z ဆိုတာ undo undo ဆိုတာဥမာကျွန်တော်တို့ကအဲဒါ control z undo ကတစ်ခါတလေတချို့နေရာမှာလုံးလို့မရဘူးဥမာကကျွန်တော်တို့ကအဲတခုခုအမှားပြီးတော့ delete လုပ်လိုက်မြဲဆိုရင် control z ဆိုပြီးပြန်နေတယ်အဲ့လိုမျိုးဒီလိုပေါ့နော်ဟိုတခါညာ what တင်တဲ့သင်ခန်းစာကြီးတော့အသေးသေးထပ်ပြီးတော့ပြပြမယ်နော် control y ရ redo undo လောက်တာများဝင် redo လုပ်တယ်အဲနောက်တစ်ခုကျွန်တော်ဘာလဲဆိုတော့ control order delete ဒါဟိုတနေ့ရရှေ့သင်ခန်းစာမှာကျွန်တော်ပြောခဲ့တယ် delete တွေပြောခဲ့တယ် order enter ဆိုတာ property ပေါ့အဲဘယ်လိုလဲဆိုတော့ property ဆိုတာဥမာဒီ memory state ရဲ့ info property ကိုကြည့်ကျင်လဲဆိုရင် memory state ကို select မှတ်ပြီးတော့ right click ကျွန်တော်တို့ property ဆိုပြီးကျွန်တော်ကြည့်လို့ရတယ်အဲဒါမဲ့ကျွန်တော်တို့အဲ့လိုမျိုးမလုပ်ချင်ဘူးဆိုရင်ကျွန်တော်ဘယ်လိုလုပ်ရလဲဆိုရင် select မှတ် order နဲ့ enter ကိုနှိပ်လိုက် sorryorder and a အလို order and a ကိုနှစ်ခုတွဲနေရင်ဒီကျွန်တော်ရှေ့ရပြောတဲ့စလုံးလေးကိုအရင်ကတည်းကဖိထားမှာနော်ဖိပြီးမှနောက်တစ်ခုလောက်အောင်မှာအလို design နဲ့လည်းနှိပ်ရမှာမဟုတ်ဘူး order ကိုအရင်ဖိထားပြီးမှ and a ကိုခေါ်လိုက်အဲလိုမျိုးဟုတ်ပြီနော်အဲ့ဒါလည်းဘာလဲဆိုရင်ကျွန်တော်တို့ property ကိုသွားပြီးတော့ဟိုဟာလောက်တာပဲ property ကိုသွားပြီးတော့ကျွန်တော်ဟိုဟာ property ကြည့်တာပေါ့နော်ဒီကောင်းကြီး run out ဆက်က4နဲ့ window ပုံမှာ window နောက်တစ်ခုတင်တော့ဆက်က4နာနဲ့နှစ်ခုတင်လို့ရအဲ့ဒါကြတော့ဟိုမှာတင်ရမ်းလာမှာတင်တာ provision နဲ့ a plus တင်ရမ်းလာဒီမှာဒီကောင်းကြီးကြတော့တင်တယ်ပါတယ်အလောတဲ့ basic အရင်တက်လိုက်အောင်နော်ကြေးမှာစိတ်ဝင်စားရင် provision နဲ့ a plus တက်လို့ရအဲနောက်တစ်ခုကကျွန်တော်တို့ဘာလဲဆိုရင် order f4 ကပိတ်တာပေါ့နော်ဒီတစ်ခုခုပေါ့ဗျာကျွန်တော် program တစ်ခုခုဖွင့်တာနော်အမ် program တစ်ခုခုဖွင့်တာလေပေါ့ဥမာကျွန်တော်တို့အဲအကောင်ကျွန်တော်ပိတ်ချင်တယ်ဆိုရင် order နဲ့ f4 နဲ့နှိပ်လိုက်အဲဆိုရင်ပိတ်သွားပြီဒါကျွန်တော်မှ f4 ကြီးကပြတ်နေလို့ဟုတ်ပြီနော် order f4 ကကျွန်တော်ဘာလဲဆိုရင်ပိတ်တဲ့ဟာပေါ့နော်နောက်တစ်ခုကျွန်တော်တို့ order tab ဆိုတာကဟို order tab order ကိုဖိတာ tab ကိုနှိမ့်ရင်ဒီလိုမျိုးဖြစ်မှာလင်းနေရမျိုးပြောင်းတာလေဒီခါကျရင်မြင်ဘူးလားမသိဘူး program တွေကိုတစ်ခုဖွင့်နိုင်အောင်အဲတော့လက်က keyboard ကိုမသုံးဘူး mouse keyboard ကိုမသုံးဘူး sorry mouse ကိုမသုံး keyboard နဲ့ကိုဖွင့်ခြင်းနဲ့ဟာပေါ့အဲ့လိုမျိုးတော့ဖွင့်လာဟုတ်ပြီနော်အဲ့တော့ကျွန်တော်ဘာလုပ်ခေါ်လဲဆိုရင်အဲ quiz program မှာ order tab လို့ခေါ်တယ် order tab order ကိုဖိပြီးတော့ tag key လေးကိုတခြားချင်းကြီးဆက်နဲ့နှိပ်ပါရင်ဒီလိုမျိုးတောင်းလိုက်ရဟုတ်ပြီနော်အဲနောက်ခု order space ပေါ့ order ရဲ့ space ရဲ့နှိပ်လိုက်ရင်ဒီလိုမျိုးလေးပေါ်လာတယ်ပေါ့နော်ဒီလို down နေမှာပေါ်လာ r ဆိုတာကအဲအောက်မှာမြင်တာတဲ့ဟာလေးကိုကျွန်တော်ကရွေးရ r လို့ရွေးလိုက် restore down ဆိုတာဒါမနကုမူလတိုင်းပြန်ရောက်သွားတယ်ဟုတ်ပြီနော်နောက်တစ်ခု order space အဲ maximize ဆိုတာဒီဟာလေးကိုပြောတာအကျယ်ချဲ့တာပေါ့နော်အဲ့လိုမှမလုပ်ချင်ဘူးဆိုရင် order spaceh ကိုနှိပ်လိုက်။ဒါဆိုရင်အကျယ်ချဲ့သွားပြီနော်။ order space နောက်တစ်ခုပြီးတော့ကျွန်တော်ဘာလို့ရရင်ဆိုရင် m ဆိုတာ minimize ဆိုတာအောက်မှာ run သွားပြီ။အဲ့ဒါကိုပြန်ခေါ်ခြင်း order နဲ့ tab နဲ့ကိုပြန်နှိပ်ပြီးတော့ပြန်ဖွင့်လို့ရတယ်။ဟုတ်ပြီနော်။ဒါ order tab အဲနောက်တစ်ခုကျွန်တော်တို့ဒီ order space rmm ဆိုတာ move for move ဆိုတာရွှေ့တာဒီရွှေ့တာ sorry
ဒီအခါ basic တောင်းတာတွေကိုကျွန်တော်ဒီစာအုပ်လေးပေးမှာနော်မူးဆိုတာကဗျာဘယ်လိုလဲဆိုတော့ဒီလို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 ရွှေ့တာ order space m ဆိုရင်ကျွန်တော်တို့ m ကိုနှိပ်လိုက် move လောက်လာဟိုဘက်ဒီဘက်ကို keyboard နဲ့ရွှေ့တာအဲဒီမှာကျွန်တော်တို့ဟိုမှဖြစ်ဘူးဆိုရင်ကိုရောက်ချင်တဲ့နေရာရောက်ရင် enter ခေါက်လိုက်နော် order space m order space c ရကြတော့ပိတ်တာနော် order space ရအောင်ပိတ်လိုက်တာ order close နဲ့တူတူပဲဟုတ်ပြီနော်အဲဒါ order key လေးတွေတုံးတောင်းလို့ပေါ့နော်အဲ့တော့ဒီခါကျရင်ကျွန်တော်တို့ဒီ mouse နဲ့ကျွန်တော်မလုပ်ပဲနဲ့ကျွန်တော်တို့ဒီ keyboard နဲ့မလုပ်လို့ရတဲ့အနေထားလေးနော်ဒီဒီအားလေးကို minimize လို့ခေါ်တယ် minimize ဆိုတာအဲ့ဒါကြီးနှိမ့်လိုက်အောက်ကိုရောက်နေတယ် text bar မှာသွား run နေတယ်လုံးဝမပိတ်သွားဘူး minimize လုပ်လိုက်ပါဆိုရင်ဟုတ်ပြီနော်ဒီလိုမျိုးလေးရှိတယ်ဒီဘက်ကအထက်ခြေကကကျတော့ကျွန်တော်တို့ပါလဲဆိုရင်ဒါကျတော့လုံးဝပိတ်တာဟုတ်ပြီနော်ပိတ်လိုက်တာအနေထားကြီးဖြစ်သွားတယ်အာကီးဘုတ်ကီးအရှော့ကတ်ကီးလေးအသုံးပြုနေလေနေသိမကောင်းဘူorder key ပြီးတော့order key ပြီးတော့ window key ပေါ့ window 1ဆိုတာလေဒီဒီဒီညာလေးပြော test bar ပြော window နဲ့ကျွန်တော် 1 လေးနဲ့နှိပ်လိုက်ဒါ 1.1 ဒီကောင်ပွင့်သွားဟုတ်ပြီ2နှိပ်လိုက်ဒီကောင်ပွင့်မယ်3နှိပ်ရင်ဒီကောင်ပွင့်မယ်အဲ့ဒါ test bar မှာပင်းထားတဲ့ဟာတွေကိုဖွင့်နေတာဟုတ်ပြီနော်window p ရကြတော့ကျွန်တော် screen ကို duplicate လုပ်တာပေါ့နော်အဲဆိုရင်ဘယ်လိုလဲဆိုတော့ဥပမာဒီကိုယ့်ရဲ့ဒီ laptop ဟာတခြား TV နဲ့ဒါမှမဟုတ် projector နဲ့ဒါမှမဟုတ်တခြား monitor လုံးနဲ့ကျွန်တော်တို့ချိတ်ပြီးတော့ screen တစ်ခုကိုသုံးကျင်နေဆိုရင်ကျွန်တော်တို့ဒီလိုကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင် order p ကိုနှိပ်လိုက်မယ် order p နှိပ်လိုက်တယ် sorry order p တော့ဖြစ်တယ် window p ပေါ့window နဲ့ p နဲ့ကိုနှိပ်လိုက်အဲ့ဒီညမှာလာပေါ်တယ်အဲ PC second only လုံးမှာလာ duplicate လုံးမှာလာ extend လုံးမှာလာ second screen လုံးမှာလာတယ်เนาะအခုဆိုရင်ကျွန်တော်က extend လုံးတာကျွန်တော်ရဲ့ဒီဘက်အဲဒီဘက်မှာဟို monitor လုံးရှိတယ်ပေါ့เนาะထားပါတော့အဲ့လိုမျိုးကျွန်တော် monitor screen တစ်ခုခွဲထားတယ်ဟို laptop ကတစ်ခုဟို laptop ကတစ်ခုဒီဘက်က monitor တစ်ခု screen တစ်ခုဒါပေမဲ့ set လုံးနဲ့မှာ screen တစ်ခုပြိုင်ပြီးတော့ run နေတာပေါ့เนาะအဲ့ဒါ extend လုံးတာပေါ့เนาะအဲဂျူလီကိတ်ကကြတော့ဒီဘက်ဆက်ထဲမှာရှိတဲ့ဟာကိုဘက်ဆက်မှာပေါ်တာအဲ့ဒါဘယ်လိုညံမှာသုံးလဲဆိုရင်ကျွန်တော်တို့ဒီကိုကပြကျင်နေတာပေါ့နော်ကိုရဲ့ laptop အကြောင်းအရာတွေကို presentation လုပ်ကျင်တဲ့အခါပြကျင်တဲ့ခါကျရင်ကျွန်တော်တို့ duplicate သုံးတယ်အဆင်ပြေလို့သုံးလို့ရတယ်အဲ second screen only ကကြတော့ကျွန်တော်ဘာလဲဆိုရင်ဒါကြတော့ဟိုဘက်ကဒီ second screen မှာပေါ်တော့မယ်ကျွန်တော်တို့ဒီဘက်ကမာ original screen မှာမပေါ်တော့ဘူးဟုတ်ပြီနော်အဲ extend နေပါလေအခုကျွန်တော်လုပ်ထားတာ extend လုပ်ထားတာပေါ့နော်အဲ့တော့အော်လို extend မှာကိုကလူရှိသူရှိမှာရောက်လို့ဒီ presentation လုပ်ချင်တဲ့ခါကျရင်ဘယ်လိုလုပ်မလဲဆိုရင် duplicate ဆိုတာကို extend လုပ်ထားတာကိုကျွန်တော်ကအကြံပေးချင်တယ်ဘာလို့ဆိုတော့ဟို duplicate ကကိုရဲ့ laptop မှာကိုလှူရှားသမျှပေါ်နေရလေ extend ကတော့အဲ့လိုမျိုးမဟုတ်ဘူး extend ကတော့အဲတစ်ဖက်ကကိုပြချင်နေတာပေါ်မယ်တစ်ဖက်ကဒီ monitor မှာကျတော့ဒီဖက်က laptop မှာကျတော့ကိုကြီးကိုကပြောချင်တဲ့အရာပေါ်အကြောင်းအရာဘယ်လိုလဲဆိုတော့အကြောင်းဟို powerpoint နဲ့ presentation လုပ်တဲ့ခါမှာဒီ powerpoint မှာရေးထားတဲ့စာကြောင်းလေးက link အကြောင်းပဲရှိရအဲ့လောက်ကျွန်တော်ကအကျယ်အကျယ်ကြီးပြောရအဲ့ဒီညာရင်ကျွန်တော်တို့ရဲ့စကားတွေအများကြီးပြောတဲ့ခါမှာ notes လေးတွေယူကြတော့ကိုယ့်ရဲ့ဒီဘက်မှာ laptop ရဲ့ဒီဘက် screen မှာကိုကမြင်နေမှဖြစ်မှာဟုတ်ပြီနော်အဲ့ဒါရင် extend လုပ်ထားပြီးတော့ကျွန်တော်တို့သုံးရဟုတ်ပြီနော် okay ဒါတော့ကျွန်တော်ဟိုနမူနာပြလို့မရဘူးဒီ screen recorder နဲ့ကြတော့နော်အဲ့လိုမျိုးလေးကျွန်တော်သုံးလို့ရတယ်နော်အဲ့တော့ window d ရလက်ရှိသုံးနေရင်ねကျွန်တော်တို့လုံးဝ desktop ပေါ်သွားခြင်း window key နဲ့ d နဲ့နှိပ်လိုက်ရင် desktop ပေါ်ကိုရောက်သွားတယ်เนาะဒီလိုမျိုးရှိတယ် desktop ပေါ်ကိုကျွန်တော်တို့ရောက်သွားတယ်အဲနောက်တစ်ခုကျွန်တော်ဟို program တွေအကုန်လုံးပိတ်သွားပိတ် program တွေအကုန်လုံးက test bar ကိုရောက်သွားပါဘောเนาะနောက်တစ်ခု window e ရကြတော့ window r ကြတော့ run bar ပေါ်เนาะကျွန်တော်ရှေ့သင်ခန်းတိုင်းမှာပြောခဲ့တယ် run bar ခေါ်တယ် window e ရကြတော့ main computer ကိုနှိပ်တာ window နဲ့ e နဲ့နှိပ်လိုက်ဒီလိုမျိုး this pc main computer ကိုရောက်သွားတယ်ဟုတ်ပြီနော်အမှပြန်ပြီးပြေးရှင် control order space c နဲ့ပြန်ပြေးတယ်
Windows post breaker system information ကြည်လား Windows အဲကျွန်တော် lock screen ပေါ့အကယ်၍မှကိုကဒီအပြင်နေပါခဏသွားခြင်းနဲ့ကိုယ့်ရဲ့ computer ကလုံးဝလည်း shutdown မချခြင်းဘူးပေါ့နော်အဲအပေါ်တွေပါသွားခြင်းနဲ့ဆိုရင် Windows key နဲ့ A နဲ့နှိပ်လိုက်ရင် screen က lock ဖြစ်သွားအဲအဲ့ဒီလိုမျိုး lock ဖြစ်သွားတဲ့အခါမှာဒါမှကျွန်တော်ဘာလုပ်ဖို့လိုလဲဆိုရင်တော့ကျွန်တော်ဟိုကလုပ်ဖို့တော့လိုတာပေါ့ password ရှိတာဘို့လိုတာပေါ့နော် password ရှိမှလည်းဒီຢာကသူများအဝယ်လေးဝင်ပြီးတော့မကြည့်နိုင်ပါနော်ရှေ့သင်္ကန်းစာမှာ password ပေးတယ် computer ကို password ပေးတဲ့သင်္ကန်းစာကိုကျွန်တော်ပြောပြထားရယ်နော်အဲနောက်တစ်ခုကျွန်တော်တို့ဒီ binary unit လေးအကြောင်းကျွန်တော်ပြောခြင်းနဲ့နော်ဒါကျွန်တော် run နေ head တွေသင်္ကန်းသားမှာကျွန်တော်ပြောခဲ့ပြီးပါပြီเนาะဒါပေမဲ့ထပ်ပြီးတော့ပြောပြပေးမယ်เนาะအဲကျွန်တော်တို့ရဲ့ computer မှာ computer ကအခြေခံအဖြစ်ကျွန်တော်တို့အလုပ်လုပ်တာ0တစ်လုံး1တစ်လုံးနဲ့အလုပ်လုပ်တယ်အဲ0တစ်လုံး1တစ်လုံးကိုကျွန်တော် 1 bit လို့ခေါ်တယ်เนาะအဲအလားကို0နဲ့1ကို binary number လို့ခေါ်တယ် 8 bit ကို1 byte ရှိတယ်8 bit က0ကြီးပဲ10လုံးဖြစ်နိုင်လို့1ကြီးပဲ10လုံးဖြစ်နိုင်တယ်ဒါမှမဟုတ်0နဲ့1နဲ့ပေါင်းတာလည်းဂလန်0နဲ့ပေါင်း1နဲ့ပေါင်းတာလည်းအားလည်း10လုံးဖြစ်နိုင်တယ်အဲ့ဒါကို8 bit ကိုကျွန်တော်တို့1 byte လို့ခေါ်တယ်အဲ့1 byte ပြီးရင် 1024 byte ကြတော့1 kilobyte လို့ခေါ်တယ် 1024 kilobyte ဘာလို့တထောင်နဲ့ကျွန်တော်တို့မပြတ်လဲဆိုရင်ဒါဒီကျွန်တော်တို့ဒီကွန်ပျူတာရဲ့ဒီ binary unit မဟုတ်လို့ကျွန်တော်တို့1024နဲ့ကျွန်တော်တို့ကသတ်မှတ်တာဖြစ်တယ် 1024 kilobyte မှာ 1 megabyte ရှိတယ် MB ပေါ့နော်ကျွန်တော်တို့ခေါ်နေခင်ဗျားတို့ခေါ်နေတယ်ဒီ package ဒီ internet package တွေဝင်တော့ MB တကယ်တော့သူရဲ့အပြည့်စုံက megabyte လို့ခေါ်တယ်1024 megabyte မှာ 1 gigabyte ရှိတယ် 1024 gigabyte မှာ 1 terabyte ရှိတယ် terabyte ထက်များတာ exabyte တွေ petabyte တွေ exabyte တွေ zettabyte တွေ pentabyte တွေအများကြီးများရှိတယ် storage နဲ့သက်ဆိုင်တာပေါ့เนาะအဲ့တော့ဆိုတော့နောက်တစ်ခုထပ်ပြီးပြောချင်တာကဒီ computer ပေါ်မှာမြင်နေရတဲ့အကြောင်းတွေကာလာတွေเนาะစာတွေကအဲ့လိုက်ရအခြေခံဖြစ်ကျွန်တော်ဘာနဲ့အခြေခံလဲ1024နဲ့အခြေခံလာတယ်ဥပမာပေါ့ဗျာကျွန်တော်တို့ဓာတ်ပုံတစ်ပုံဇက်ကားတကားပေါ့စကားတစ်ခါရဲ့ site က 1GB ရှိတဲ့ဇက်ကားရှိတယ်900 megabyte ရှိတဲ့ဇက်ကားရှိတယ်အဲ1 megabyte ရှိတဲ့ဇက်ကားကတော့တိတ်မကြည့်ဘူး 1GB ရှိတဲ့ဇက်ကားကတော့ကြည့်တယ်ဘာလို့လဲဆိုရင် 1GB က900 megabyte တက်ပို့ပြီးတော့ storage ပုံများတယ်အဲ့တော့အဲထက်မှပြောနေတာစလုံးနေပါတယ်အကြောင်းနေပို့ပြီးတော့ပြည့်ပြည့်စုံစုံနဲ့အများကြီးပါလာတယ်အဲ့တော့ 4K resolution ရှိတဲ့ video တွေဆိုရင်လည်းပို့ပြီးအောင် site ပို့ကြည့်တယ်ဗျနော်အဲ့တော့အကြည်ဓာတ်ပုံတပုံအကြည့်ဆိုရင် site ပုံများတယ်။ဘာကြောင့်ပုံများလဲဆိုရင်သူတို့မှာ0တွေ1တွေပုံများလို့ဗီဒီယိုကတကားလုံးဝအကြည့်ဆိုရင် site ပုံများတယ်။ဘာလို့လဲဆိုရင်သူတို့မှာအရောင်တွေကာလာတွေပို့ပြီးတော့တောက်ဆုံဆုံနေနေတီးကြပြောမယ်ဆိုအသေးသေးရှိနေလို့ဗောနော်ဒီလိုမျိုးပေါ့အဲ့လိုမျိုးကျွန်တော်ပြောလို့ရတယ်ဗောနော်အဲ့တော့ internet ကိုကျွန်တော်သုံးတဲ့ခါမှာလဲ kilobyte တက်တာနဲ့ကျွန်တော် megabyte mm တက်တာနဲ့ kilobyte နဲ့ဆိုရင်ကျွန်တော်ဗာလဲဆိုရင် meg ကပို့ပြီးတော့မြန်နေပေါ့ဘာလို့လဲ data transfer လုပ်တာပို့ပြီးတော့အရန်များတယ်အဲ့များများတယ်ဗောနော်အဲ့လိုမျိုးကျွန်တော်ပြောရ megabit per second ဗောနော် second မျိုးဘယ်လောက် megabit အဲကီလိုဘစ်ပါစက္ကန့်တစ်စက္ကန့်ကိုဘယ်လောက်ကီလိုဘစ်ပေါ့နော်တစ်စက္ကန့်ကိုမဂါဘစ်သွားနိုင်တာနဲ့တစ်စက္ကန့်ကိုအဲကီလိုဘစ်သွားနိုင်တာကီလိုနဲ့သွားနိုင်တာမဂါနဲ့သွားနိုင်တာနဲ့နော်အဲ့တော့မဂါနဲ့သွားနိုင်တာပို့ပြီးတော့များတယ်ပေါ့နော်အဲကြောင့်ကျွန်တော် download ဆွဲတဲ့ကံမှာခဏလေးနဲ့ map ပါစက္ကန့်တက်နေတိုင်းအောင်ဆွဲတာခဏလေးနဲ့ကျွန်တော်ဘာဖြစ်လဲဆိုရင်ကျွန်တော်မြင်တယ်ဟုတ်ပြီနော်အဲ့လိုမျိုးနေရာကိုကျွန်တော်ဘယ်လိုနေရာမှာသုံးလဲဆိုရင်အဲ့ဒီ map တွေ kit တွေပေါ့နော် megabyte တွေ gigabyte တွေ kit တွေ terabyte တွေကျွန်တော် RAM တွေမှာသုံးတယ် hard disk တွေမှာသုံးတယ် SSD တွေ storage device တွေ SSD တွေတွေမှာသုံးတယ်နော် SD card တွေ SSD hard disk နဲ့ SSD နဲ့ SSD တွေ SSD ကံတင်ကနာပြောရအောင် SD card တွေ internet speed တွေစားရစားကျွန်တော်ဒီလိုနေရာမှာကျွန်တော်တို့ kit တွေ map တွေသုံးတယ်ဟုတ်ပြီနော် map တွေသုံးတယ်အဲ့လိုမျိုးပေါ့နော်တော့ terabyte တွေပါတယ်သိဖို့လိုတယ်ပေါ့နော်နော် 1 terabyte မှာကျွန်တော်တို့အဲ့လိုမျိုးလည်း packet ဝယ်တဲ့ခါမှာ megabyte ထက်ကေကာပို့ပြီးတော့တန်ဖိုးပဲပြန်ပို့ပြီးတော့ပေးရဟုတ်ပြီကေဒါကတော့နောက် Microsoft Office သင်္ကန်းသားတွေပါဟုတ်ပြီโอเคအဲအားလုံးကျေးဇူးတင်ပါတယ်เนาะဒါကျွန်တော်ရဲ့ဒီ Windows အသုံးပြုပုံအသုံးပြုနေတာအဲ lesson အပိုင်း5ဖြစ်တယ်เนาะအဲ့တော့ဒီလောက်ကျွန်တော်ပြောပြပါ යි ဆိုရင် Windows အသုံးပြုပုံအသုံးပြုနေလေးကိုကျွန်တော်တို့ဟွာဖြစ်လောက်ပြီးလို့ကျွန်တော်ယူဆတယ်အဲနောက်လာမယ့်သင်္ကန်းသားတွေမှာတော့ကျွန်တော် Microsoft Office နဲ့ပတ်သက်တဲ့သင်္ကန်းသားတွေကျွန်တော်စပြီးတင်ပါတော့မယ်အဲ့လိုမျိုးသင်္ကန်းသားတွေမလေးလာခင်မှာမလုပ်ရမလဲဆိုရင်ကျောင်းသားတွေကရှေ့သင်္ကန်းသားတွေမှာသင်ခဲ့တယ်လက်ကွက်တိုင်ပင်လက်ကွက်နဲ့အဲမြန်မာစာလက်ကွက်အင်္ဂလိပ်စာတိုင်ပင်နဲ့မြန်မာစာတိုင်ပင်ကိုကောင်းကောင်းလေးလေ့ကျင့်တာဖို့လိုပါတယ်မလေ့ကျင့်တာဘူးဆိုရင်တော့သင်္ကန်းသားတွေကိုကြော်ပြီးမလုပ်ပါနဲ့နော်အဲ့တော့ကျွန်တော်ကတော့ဆက်ပြီးတော့တင်စရာရှိတာတင်နေလိမ့်မယ်ဒါပေမဲ့အဲကိုယ့်အကူအရင်ဆုံးတိုင်ပင်ကိုရအောင်လို့ကျင်းတာမှာလို့ကျွန်တော်ပြောချင်ပါတယ်နော်โอเคအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ